မင်းသားမင်းသမီးတွေကြတော့ဗျာဟို300ဆိုလဲပေးလိုက်မယ်400ဆိုလဲပေးလိုက်မယ်500ဆိုလဲပေးလိုက်မှာပဲဒီစက်မှုလုပ်သားတွေက2000 1000ခွဲရတော့ဘာလို့ဈေးစစ်ချင်တာလဲစစရအကုန်ဈေးစကဈေးကြီးနေပြန်မှာကျွန်တော်တို့အောက်ခြေအနေဆုံးစက်မှုလုပ်သားတွေကိုဈေးမနေမှာနဲ့ဒီစက်မှုလုပ်သားတွေရဲ့ကိုစားကျွန်တော်ကမြေတားရက်ခံပါတယ်ဒုံးဆိုတဲ့စနစ်ကြီးကိုဟိုပယ်ပြီးတော့ဒေးရီဆိုတဲ့စနစ်လေးကိုပြန်သွားပေးပါလို့ကျွန်တော်ပရိုဂျူဆာများကိုကျွန်တော်မြေတားရက်ခံပါတယ်ဒီနေ့ music ဘူးရတော့တေးရှန်ထွန်းမြန်မာစာနဲ့တေးစုံမမီကိုတေးဆောင်ညီလေးမင်းသိခန့်ညီမလေးထွန်းမလေးရတာပါ။မင်းဟုတ်လားရှိကြတာ။ဒီကတော့မရှိတာမမီကိုနဲ့ပထမဦးဆုံးပါခင်ဗျာ။ရိုက်ကူးရေးဈေးကတော့40 35လောက်တော့ခန့်မှန်းထားပါတယ်ခင်ဗျာ။ဘယ်ယာနေတော့လွယ်တော့မလွယ်ပါဘူး။တစ်ခုနဲ့တစ်ခုဟိုကျွန်တော်စတင်ရနေမှာကျွန်တော်ဒေဘာမီရိုမှန်တို့ပြီးတော့မှမန်နေဂျာနေမှာကျွန်တော်ဒီဒါရိုက်တာ line ကိုရွေးချယ်ခဲ့တာ။အခက်ခဲရတော့ဘယ်ဟာအနေနဲ့ရွေးချယ်တဲ့တစ်ခုပေါ့ငါအခက်ခဲရတော့အများအားရှိပါတယ်။ယုံခဲ့ရပါတယ်အဲ့စက်မှုလုပ်သားလေးနဲ့ပတ်သက်ပြီးတော့ပြောချင်တာတစ်ခုတော့ရှိပါတယ်ကျွန်တော်တို့အခုကအရင်တော့တော့ဗျာကျွန်တော်တို့စက်မှုလုပ်သားတွေကိုဘာပြောရုပ်ရှင်ကားကြီးဆိုရင်ကျွန်တော်တို့ကအရင်တော့1000ခွဲရှိတယ်နေဆိုရင်1000ခွဲပေါ့ရန်ကုန်ဆိုရင်တော့12000ပေါ့အဲ့တော့ကတော့ခက်ကောင်းတယ်ပေါ့ဗျာ2018 2019လောက်ကတော့ရုပ်ရှင်ကားကြီးဆိုဂျူတီနဲ့သွားကြတာပေါ့အဲ့ဂျူတီနဲ့သွားတဲ့ကိစ္စမှာယနေ့ကျွန်တော်ဘာပြန်ကြားရလဲဆိုတော့ရုပ်ရှင်လောကမှာဖြစ်ပျက်နေတာဒုံးဆိုတဲ့စနစ်ကပြန်ကြားရတယ်ဒုံးဆိုတဲ့စနစ်ကဟိုဒီရုပ်ရှင်လောကကိုဘယ်သူစခဲ့တာလဲဆိုတော့ပဏိတာစခဲ့တာဟုတ်ပါတယ်ကျွန်တော်စခဲ့တာမှန်ပါတယ်ဝန်ခံပါတယ်ဒါပေမဲ့ကျွန်တော်စခဲ့တဲ့ချိန်တော့ခစ်ကောင်းတယ်သူစနစ်နဲ့သူရကလေးတွေပြန်ဖို့ရတယ်အဆင်ပြေတယ်အခုအကြစက်မှုလုပ်သားတွေပြန်ဖို့ရအဆင်မပြေဘူးအဆင်မပြေတော့ဘာလဲဆိုတော့အဲ့ဒီပရိုဂျူဆာတွေကလည်းဘာဖြစ်လို့ဟို7နာရီ9နာရီထိရိုက်မယ်18000 19000အဲ့လိုဒုံးဖြတ်တယ်ဒုံးဖြတ်တော့အရင်တော့ကျွန်တော်ဒေးရီစနစ်ကပျောက်သွားတယ်အဲ့တော့ဒုံးဖြတ်တဲ့အဆုံမှာဘယ်လိုကလေးတွေပြန်ရင်အဆင်မပြေဘူးဗျာအခုညအချိန်မတော်ပြန်ရတာရှိတယ်အနည်းဆုံး2000လောက်မှမရအဆင်မပြေဘူးညီမရေညီမကိုတခုမှမပြောညီမပဲခံစားကြည့်လိုက်လူခန္ဓာကိုမှရေးမကြည့်တဲ့အရာဘာရှိလဲသူခန္ဓာကိုမျက်စိနားနှာခေါင်းသူ့နေရာနဲ့သူရေးကြည့်တာပဲလေသူ့နေရာသူရေးကြည့်ပါလားဆိုတော့ဟိုခေါင်းဆိုလဲသူ့ရဲ့တန်တံမိုးအုတ်ထုတ်ဆောင်းပေးထားရမယ်ဟိုမျက်စိဆိုလဲသူ့ရဲ့မျက်မှန်ဆောင်းပေးတယ်အင်ကြီးသူ့ခန္ဓာကိုလဲသူ့ရဲ့အကောင်းသားအင်ကြီးအောက်ကဘောင်းမီဆိုလဲအကောင်းသားဘောင်းမီအဲ့လိုသူ့ရာနဲ့သူဟိုစတန်ဒတ်ကြီးစင်ထားတယ်ဗျစင်ထားတယ်နောက်ဆုံးစီးရဖက်နဲ့ကြခုမနဲ့သွားဆင်ပြီလို့အဆင်ပြေလားမပြေပါဘူးအဲကြောင့်ဟိုအားလုံးကဒီရုပ်ရှင်ကားပဲရုပ်ရှင်ကားကလည်းစက်မှုဖွဲ့သားတွေရောလိုက်တင်သမားတွေရောစတင်သမားတွေရောမန်နေဂျာအားလုံးကောင်းမှရုပ်ရှင်ကားတကားဆိုတာဖြစ်လာတာပါအားလုံးကဟိုမင်းသားမင်းသမီးတွေကြဈေးမစစ်ကြဘူးခင်ဗျဆိုလိုချင်တာကဒီစက်မှုလုပ်သားတွေကဟို1000ခွဲ2000ခွဲရတာပါအဲ1000ခွဲ2000ခွဲရတာတွေဟိုကျွန်တော်တို့ကအခုကျွန်တော်စခဲ့တဲ့ဒုံးစနစ်ကိုဖျောက်ပြီးတော့သူ့ရဲ့ဒေးရီစနစ်ကိုပြန်သွားပေးပါလို့အခုလေရုပ်ချင်ကားကြီးတွေရိုက်နေရရှိပါတယ်2000ပေးတာလည်းရှိပါတယ်ခုဒါတာဥစတိဆိုတာကျွန်တော်တို့ရဲ့တင်စရာမြင်စရာထဲမှာပါပါတယ်သူဆိုရုပ်ချင်ကားကြီးဆက်ရတယ်ခုရန်ကုန်ဒေးရီ2000ပေးတယ်ညမနဲ့မိုးလင်း6000ပေးတယ်အဲ့လိုပါပဲဟိုရိုက်နေတဲ့လူတွေမြန်အလုံးပေါ့ကျွန်တော်တို့စက်မှုကျွန်တော်ဒီစက်မှုအောက်ခြေလုံသားတက်လာတာပါအဲကြောင့်မလို့အောက်ခြေလုံသားတက်လာတယ်ပြီးပြီဒီစက်မှုလုံသားတွေကိုဈေးမနေမှာနဲ့ပြန်ကားတဲ့စနစ်ကလည်းမတူတော့ဘူးလိုင်းကားလည်းမရှိတော့ဘူးဟိုကျွန်တော်ဒုံးဖြတ်တော့2000ဆိုတာဈေးစနစ်ဈေးကအဲ့လောက်လည်းမတက်ဘူးညီမရေမွေးငါးတပွဲစားရင်900ရှိရပဲရှိအခုမနေ့ကမွေးငါးတပွဲစားမယ်ဆိုရင် 1500 လောက်မှအဆင်ပြေတယ်အဲ့ဒါကိုဒုံး7နာရီ9နာရီတို့ဖြတ်လို့တော့သူတို့ရတဲ့ပတ်စံ 18000 ကျွန်တော်လှိုင်းသားပြန်တယ်လို့ရှိတယ်ရွှေပြည်သားပြန်တော့ရှိတယ်တန်လင်းပြန်တယ်လို့ရှိတယ်ဟိုဒလတောင်တကုံမြောက်တကုံကလေးတွေပြန်တာလုံးဝအဆင်ပြေပါအောင်အဲ့တော့ကျွန်တော်အနေနဲ့ဒီစက်မှုလုပ်သားတွေရဲ့ကိုစားကျွန်တော်ကမေတ္တာရက်ခံပါတယ်ဒုံးဆိုတဲ့စနစ်ကြီးကိုဟိုပယ်ပြီးတော့ဒေးရီဆိုတဲ့စနစ်လေးကိုပြန်သွားပေးပါလို့ကျွန်တော်ပရိုဂျူဆာများကိုကျွန်တော်မေတ္တာရက်ခံပါတယ်ဒေးရီဆိုတော့ညီမရေအခုဇလန်တော့ရရင်ဘလို့ဖြတ်ကြလဲမလို့1000ခွဲဆိုရင်ည12နာရီ3000ရမယ်ပေါ့မနေ့6ည6ကို1000ခွဲပေါ့ဟို6နာရီကနေ12နာရီဆိုတာ3000ပေါ့အခုရုပ်ရှင်ကားကြီးတွေဆိုရင်ကျွန်တော်တို့စဖြတ်ပါတယ်အခုကျွန်တော်တချင်းရိုက်ပါတယ်ဒီတချင်းရိုက်ကျွန်တော်ဆက်မှုလို့သားကျွန်တော်ဒေးရီ2000ပေးပါတယ်ဘတ်ဂျက်တန်ရေတန်လဲအရင်တော့ကျွန်တော်1000ခွဲပေးပါတယ်1000ခွဲနောက်တော့ဘတ်ဂျက်များကိုကျွန်တော်2000ပေးပါတယ်ဆက်မှုလို့သားတွေကြာတွားလာတဲ့စိတ်မကမှုလိုင်းကားဆိုလဲဖြစ်ဘာဖြစ်ဆရာအကုန်ဈေးစကားဈေးကြီးနေဖြစ်မှာကျွန်တော်တို့အောက်ခြေအနေဆုံးစက်မှုလုပ်သားတွေကိုဈေးမနေမှာနဲ့အဲ့ဒါလေးကိုကျွန်တော်မေတ္တာရက်ခံပါတာမေတ္တာရက်ခံတာပါဆိုတော့ဒါကတော့ producer တွေပြောချင်တာဟုတ်ပါတယ် producer တွေရောပြီးတော့ပြောချင်တာဟို manager ပေါ့ manager တွေကဂျားတွေကတော့ဘာကြောင့်လဲ manager တွေကအပြစ်မရှိဘူးဘာလို့သူ producer ခိုင်းလို့ manager ဆိုတာလောက်ရတာ manager ဂျားတွေကတကယ်တမ်းကြည့်ရင်ကျွန်တော်လဲ manager ဘွားလား manager တွေကတကယ်တနာဖို့ကောင်းပါတယ်producer ပြောလေ manager ပဲခံရတယ်ဂျားတွေကသူကလူမိုက်ပေါ့ဗျာဟိုဘက်ဒီဘက်အစင်ပြောင်းညှိနှိုင်းပြရတယ် manager ပေါ့
ရှိပါတယ်အလိုနေရထိုင်ရစားစားရဖို့ဘလို့မင်းသမီးဘာညာမင်းသားအခန်းဘာညာရှူတင်မန်နေဂျာဖြစ်တော့အကုန်စားစားရရအကုန်တော့ပြည်လျောင်းတော့ညှိနှိုင်းပေးရတာပေါ့စက်မှုလုပ်သားတွေအားဒေဒီကိစ္စကအစင်မပြားရဲ့ဂျားတွေကမန်နေဂျာညှိနှိုင်းပြီးတော့ဟိုအစင်ပြေဆောင်ရတာပေါ့ဟိုအခုကျွန်တော်ပြောချင်တာရုပ်ရှင်ကားကြီးတွေလည်းအခုလည်းရိုက်နေကြပါတယ်ဟိုခင်မကောင်းခင်မကောင်းဆိုရုပ်ရှင်ကားတွေပောက်တဲ့ကားတွေလည်းရှိပါတယ်ဇလန်းတွဲတွေဆိုလည်းပောက်တဲ့ဇလန်းတွေရှိပါတယ်အဲရှိတဲ့ဂျားတွေမှာကျွန်တော်ဖြစ်စေချင်တာကတော့ဒီစက်မှုလုပ်သားတွေကိုဈေးမနှိမ်ပါနဲ့ဒုံးစနစ်ကိုဖြတ်ပေးပါဒေဒီစနစ်တိုင်းတန်ရန်တန်ကြီးလေးနဲ့ပေးကြပါမင်းသားမင်းသမီးတွေကြတော့ဗျာဟို300ဆိုလည်းပေးလိုက်မယ်400ဆိုလည်းပေးလိုက်မယ်500ဆိုလည်းပေးလိုက်ပါပဲဒီစက်မှုလုပ်သားတွေက2000 1000ခွဲရတော့ဘာလို့ဈေးစစ်ချင်တာလဲအားလုံးစာနာပြီးပါမင်းသားမင်းသမီးကြောင့်အပေါ်ခုနကျွန်တော်ပြောလူတကုံလုံးကခန္ဓာကိုယ်ဖွဲ့စည်းပုံကအတူတူပါပဲမင်းသားမင်းသမီးကြောင့်အကောင်းစားအားလုံးနောက်ဆုံး6ယောက်ကြာမှာ company လေးစီးလို့အဆင်ပြေမလားသူ့ရဲ့တန်ရန်တန်ကြီးလေးနဲ့သွားပေးပါသူ့ရဲ့တန်ရန်တန်ကြီးဒေဒီစနစ်လေးကိုအားလုံးပြန်ပြပေးပါလို့ကျွန်တော်ကโปรดิวเซอร์เหมียวมิตรตาแยกขนาดครับเนี่ยไอ้ลูกแลทีมมาได้ไอ้ลูกลุกลุยาลูกแลลุกตาครับไอ้ลูกลุกไม่ยายเนาะถ้าတော့แมเนเจอร์เนี่ยแลပြောပေါ့ဟိုဒီရဲ့အဖွဲ့ရဲ့ခေါင်းဆောင်နေကင်မရာမင်းနေရဆိုတာလဲပြောဖို့လိုတာပေါ့ကိုရရင်ပြီးရောဆိုတဲ့စနစ်နဲ့မသွားဖို့တော့အရေးကြီးတာပေါ့အာကျွန်တော်တို့ဖွဲ့ရတော့မရဘူးကျွန်တော်ကလေးတွေပြန်တာအဲ့ဒီမှာမန်နေဂျာကိုတင်ပြမန်နေဂျာနဲ့တစ်ဆင့်ဟိုဖွဲ့တော့မရဘူးဒီလိုလေးသွားရင်တော့အဆင်ပြေပါတယ်အဆက်ဆက်ရရအားလုံးညှိညိနိုင်နေသွားရင်တော့အဆင်ပြေပါတယ်တစ်ဖက်တည်းအားလုံးဒီလိုကြိတ်ချင်းချင်းချင်းတော့ဒါတော့မပြီးပါဘူးတစ်ဖက်နဲ့တစ်ဖက်ညှိနိုင်မှုအဆင်ပြေရင်တော့ဒီဟာပြဿနာလေးတွေပြေရှင်းမှာပါအဲဆိုစက်မှုလုပ်သားတွေလည်းအဆင်ပြေမယ်ဟိုဘက်ပရိုဒျူဆာတွေလည်းအားလုံးဒီစက်မှုလုပ်သားတွေကိုပြန်ငှိပေးကြပါရိုက်တဲ့လူတွေကလည်းဟိုတစ်ဖက်တစ်ဖက်အားလုံးပြန်ညှိပေးကြပါလို့အဲ့ဒါလေးကိုကျွန်တော်ပြောချင်တာပါကျွန်တော်စဖြတ်တော့ဒုံးစဖြတ်တော့ဒုံးအဲ့တော့အဲကျွန်တော်12နာရီတိကျွန်တော် 2000 နဲ့ဖြတ်ခဲ့တာဒါပေမဲ့ကျွန်တော်အဲ့ရိုက်တဲ့ချိန်မှာကျွန်တော်12နာရီကျော်ရင်အဲ့ဒါကိုကျွန်တော်ဒေးဒီပြန်ပေးပါတယ်အဲ့ကျွန်တော်ရိုက်ခဲ့တဲ့လူတွေလည်းရှိပါအဲ့ဒါဖေးတိုင်းတာမပြောပါဘူးကျွန်တော်အဲ့လိုရိုက်ခဲ့တဲ့ပုံရင်ရော့1000ခွဲ2000အဲ့လိုပေးပါတယ်12နာရီဒုံးက12နာရီကျော်ထိပဲကျွန်တော်ကအဲ့လိုဖြတ်ခဲ့တာအဲ့လိုပေါ့အဲ့ဒါကိုကျွန်တော်ပြန်ပေးပါတယ်အဲ့ဒါအော်အားလုံးကျွန်တော်ပရိုဒျူဆာတွေကိုမေတ္တာရက်ခံကြတာကျွန်တော်ကိုမမုန်းပါနဲ့စက်မှုလုပ်သားလေးလေးကိုလည်းအောက်ခြေအလုတ်သမားလေးတွေကိုလည်းတန်တန်ကြီးဈေးလေးပေးပြီးတော့သူ့ရဲ့ရပိုင်နှုံးဒေးဒီဆိုတဲ့စနစ်လေးကိုပြန်သွားပေးကြပါလို့ရိုက်နေကြတဲ့ဟိုမန်နေဂျာများဒါရိုက်တာများကိုလည်းကျွန်တော်ဒီကနေ့မေတ္တာရက်ခံပါတယ်ဒုံးဆိုတဲ့စနစ်ကိုလုံးဝကျွန်တော်စခဲ့တာမှန်ပါတယ်ဒုံးဆိုတဲ့စနစ်ကိုကျွန်တော်ဒီမီဒီယာနေတစ်ဆင့်ပြောပါတယ်ယနေ့ကစပြီးကျွန်တော်ပန္နိတာမန်နေဂျာလုတ်ခဲ့တော့ဒုံးဆိုတဲ့စနစ်ကိုပန္နိတာဖျက်ခဲ့တာပါအခုကျွန်တော်ဒီခု NDB ဒါရိုက်တာလုပ်နေပါတယ်ဇလန်းတွဲလေးရိုက်ဖို့အစီအစဉ်မှာကျွန်တော်အပြည့်အဝကြေးအဖွဲသားနဲ့ညှိတယ်ဒုံးဆိုတာမဖြစ်ဘူးဒေးဒီဆိုတဲ့စနစ်ကိုကျွန်တော်ပြန်သွားနေပါအဲကြောင့်ဒီကရိုက်နေကြတဲ့ပရိုဒျူဆာများဒါရိုက်တာများမန်နေဂျာများကိုကျွန်တော်ဒီကနေ့မေတ္တာရက်ခံပါတယ်ဒုံးဆိုတဲ့စနစ်ကိုဖျက်သိမ်းပေးပါဒေးဒီဆိုတဲ့စနစ်လေးကိုပြန်သွားပေးပါလို့ကျွန်တော်စခဲ့တဲ့ဒုံးကိုကျွန်တော်အဲ့စနစ်ကိုကျွန်တော်ပြန်ဖျက်သိမ်းပါတယ်အားလုံးစက်မှုလုပ်သားတွေကိုဒေးဒီစနစ်နဲ့ပြန်သွားပေးပါလို့အားလုံးမေတ္တာရက်ခံပါတယ်